ါပါယထာကျွန်တော်အဖွဲ့မနေ့ပြန်0 night တဲ့ပဲ0လောက်မှာဒုံမုံရောင်းဝင်ပါမယ်ယထာလားဒါပဲ5696ပါဟေးကျွန်တော်တို့ဒုံမုံရွာကိုဝင်ရမလားဟုတ်တယ်ရန်သူတရင်ကအဆက်ပြတ်နေတယ်ရွာတွေကဝင်ပြီးထိတွေ့နေတယ်တရင်များရောက်တရင်ရောက်ဖို့ထဲကိုဘကနှုတ်မပြောက်ပို့ပြီးတရင်ထားမယ်ဘူးကြီးစစ်သားဆိုတာလာမဲ့ပဲပြေးတွေ့မှာကိုကတော်မှုရှာမှာပဲစစ်စင်ရေးမှာရန်သူမသိမိမိမထိနိုင်နေရတာကြာရင်အဆင်မပြေဘူးဗျထူးခြားမှုတွေတွေ့ရမှာပါတခုတော့ရှိရရွာတွေကိုဝင်တဲ့အခါမှာမြစ်တာဆိုတဲ့စိတ်တခုတော့ပြင်ထားမှရမယ်ထားကြည့်လိုက်ပါဘိုးကြီးဟာအနုအဝမာဘောပြင်နိုင်ကုန်ကြဲနော်ခင်းနေတင်တာသားနုရဆိုင်ဝါရဲวะกระเดะลูกกูจุซานางูโอเคโอเคโอเคบาพยาศิญก้องไปบาดิโอเควะดิโนซีโหอาจารย์โอเคบาโอเคบาซาโดซาโดซาโดကျတော့ကေပေါ့ကေပေါ့ဘာဖြစ်တာတော့ခင်ဗျလေးလေးအိမ်ပေါ်တေးပလာရှင်ပလာမသိဘူးတဲ့အိမ်လုံးလေးစိတ်သေးရနေရတယ်ဖာလုံးလုံးလောမှာလည်းမသိဘူးဆူတောင်းရောလည်းပြပမရှိတော့ပါဘူးကျတော့ရဲ့ဆူတောင်းပြပဘူးဆူတောင်းမိမယ်ဆူရမယ်ကဲဒူတောင်းဆူတောင်းမိမယ်ယေရှုဗျာယနေ့ခံစားနေရတဲ့ဒုက္ခဝေဒနာအတိအပေါ်၌ဖျားရှင်ကောင်းကြီးပေးတော်မူမှာလမ်းပြတော်မူမှာခံစားနေရတဲ့ဝေဒနာအတိအပေါ်ကိုလည်းဖျားသခင်သာတတ်နိုင်ပါလေယေရှုဗျာကြီးအမိနာမကိုမြည်ပြုလဲဆူတောင်းဆက်ကအံ့နံပါတယ်ဖာဗျာအာမင်အာမင်ဗျာအာမင်ကဲပျောက်ပြီနော်ပျောက်ပြီပျောက်ပြီပျောက်ပြီဆက်တော့ဆူတောင်းပေးဟုနော်တောင်းပေးမယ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 ်ဘာမှမစိုးရင်လည်းတောင်းပေးမယ်တို့ကိုကြည့်ဟုတ်ကဲ့ပါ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 ကိုပြောဖို့ဆရာတော်ဟောပြီးကောင်းပြီကောင်းပြီဟိုဒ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 ီအဲသူခုလောက်ကိုကြည့်ပေးပါလားဗျာမိလေးကိုလိုက်ပြီးတော့စိတ်ကိုပေးပါလားပူကြီးကဲပါဦးဗျာကဲပါဦးကဲပါဦးစေဘုံကြီးစေဘုံကြီးညီလေးတူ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 မြေလေးကိုကဲပါအိုးဗျာမြေလေးလေးကိုတည်ပူပြီးတော့တခါတလေမျက်ဖြူကြီးဆိုင်ပြီးဘာဖြစ်မှမသိဘူးတခါလေတကူလုံးအေးဆဲပြီးတော့နှခမ်းနေပြန်နေပြီးတော့ဘာဖြစ်လို့ဖြစ်မှမသိဘူးဗျာကိုပေးပါနော်ကျွန်တော်ကိုပေးပါဗျာမြေလေးကိုလည်းကိုပေးပါနော်နော်လေကုပေးလို့ရမှာကုလို့အဆင်ပြေပါမလားအကိုကြီးဆေးရလေဒီတက်စုအတွက်ပဲပါတာလို့ပါလို့ပါပူပြီးတူတောက်ပါပါလေပြာမြည်လေးပါပြပါပြသိလို့ပါပြာမြည်လေးတက်ကိုကဲပေးပါဗျာလို့ပါလို့ပါပြချင်းနိုင်တော့ဝေးလိုက်ပါပါဒါရီကဒီရတမှာတိတ်အသုံးဝင်နေစီယုံကြီးကြီးပါကျွန်တော်ဘာမှမဆုံးဖြတ်ထားသေးဘူးဗျာကျွန်တော်သိတာကျွန်တော်ရဲဝော်တွေအတွက်ပဲကလေးရဘသူလဲသူ့ဖေရဘသူလဲ KNA တောက်ရဲ့ตาပဲဖြစ်มาပေါ့ဗျာဒီရွာကျွတ်တို့ပြန်တက်မဲ့လူတွေစုပြီးတော့နေတဲ့နေရာတတ်နိုင်ရင်ဒီရွာမှာခတ်ချာချာမနေတာအကောင်းဆုံးပဲဗျာဘို့တော့ဆိုရင်ကျွတ်တို့ချောင်းပစ်ဖို့အတွက်လူတော်စုပြီးနေတာအဲ့ဒါဆိုဆရာကြီးတောင်းဝင်ရချောင်းပစ်မခံအောင်လုပ်ပြစ်လိုက်ပြန်ပြစ်အရှင်းမလို့ရင်အဲ့လိုရပြီ။ကောင်းပြီ။ဟော။စေဝေးကျွန်တော်အတွက်စေးရတော့ချမ်းသာပေးဦးနော်။လိုရလာလို့ရှင်။ရန်သူတို့ရောစေးကိုပြ
ဘလို့လဲရပါတယ်ကိုကြီးအိမ်အောင်ပါမှာလေဟိုဒီချိန်ပါဒီပါဒီပါလို့ကြောက်ပါကြောက်ပါကြောက်ကျွန်တော်ဆေးတော့ထုတ်ပေးသေးပြီ။နောက်တစ်ဆန်ငါးမိနစ်တော့ထပ်ဆောင်မလို့လဲအောင်မယ်။ဟုတ်ကဲ့။မဖေးစီစီယာကိုတိုက်ဖြန်သူညီရဲရောအောင်မှာ။တိုက်ဖြန်သူညီကဘာကနာလိုက်။ထိုးလူမြမုန်းကနာရဲရောအောင်မှာ။အန်တဲ့မနကုသမာတမိုင်းနာကြီးစီစီပါလေ။ဒီလူကိုခဏခဏလာစီခြင်းလေလို့ तू ကပြောနေတာ။တတဘူးလို့လာစီခြင်းတော့လား။ပဒလာစီကျွန်တော်ချင်ဦးကိုပြန်ပြန်အဲဒါနဲ့အဝဦးတို့ခဏခဏမလာစီကျွန်တော်လည်းတူရတယ်အိုးဘူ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 ဒီအဝရဲ့အစိမ့်မညပါနဲ့ကျွန်တော်ကစတာပါဒီလေကလေးကိုစေပေးလို့ရတယ်ပြီးတော့ချင်ဦးတို့တော့ကြောက်ကျွန်တော်စေလို့ပေးခဲ့လိုက်မှာပေါ့ကြီးကလေးတော့တိတ်တော့တပေါ်မကြသေးဘူးဖြစ်နိုင်နောက်တစ်ခါတော့ထပ်တွေ့ဖို့လိုလဲပါမယ်အချိန်လေးရောက်ဟိုအဝါနဲ့တို့ကျွန်တော်တို့ပြန်လိုက်ပါမယ်ကျေးဇူးတင်ပါတယ်ဘူကြီးကျေးဇူးတင်ပါတယ်ဗျာโอจีโอจีดูเจซูได้เต็มมาดิอ้าแลนาได้ตะเกนินุกุงาตีกูมะลาซิจินโลมะห่มปาบูกิจินเสตาริเนี่ยตุ่ยโลชิยทีไกเนนามุดิผิดมาสู้โลบาอะวะเสกบูเราจรน้าเลยบาร์ยอมมะทีไกเสยินเมเย็นสายตุ่ยลายเนาะจรนี่มะตันตันไหนตะลောက်ดอช่องปี้บาล่ะปู่จี้เหรอช่องปี้บายอมมาถีไก่เสียจริงเกียร์ไอ้ยอมเองมาใช่ไม่ใช่เราตีหมดเลยอ่ะเราบ่รู้ลงเราบ่รู้ตีได้ขัดแล้วစိမ်းမရှိတာစိမ်းမစထုံးကျွန်တော်ကThank you.
ောင်းမိုင်းငါရှိလို့လာအောင်မင်းပြောတဲ့တောင်ဟာထဲမှာတူးကြရှိမရှိကိုသွားကြည့်။ရှင်ဒီကောင်ကိုခေါ်လာခဲ့။အေးစစ်စစ်မလိုက်ဘူးဆိုရင်တခါလဲရှင်းကြတယ်။ဟုတ်ကဲ့တူပါ။ထွက်ပြေးလုံးကတော့ထွက်ပြေးပြီးတော့ဖမ်းခံရမှာကြောက်။ရောင်းနေ။ဆောင်းမနဲ့တယောက်လိုက်သွား။你把住嘞小人完全都会信你念了了不念了了你刚才变成了两个人跟我吵一声对吵了慢点睡谁要跟我变成没那咱俩咋着急呀？就叫我早盘来回，再回去那家听的，装着急来没丢吧？哎。
Dua-dua, sama itu wajib yang lari. Belum nyawa, jangan buat. Tunggu jaga. Belum siapa. Takkan sejauhnya tuh biar. Jangan objekkan lagi. Tunggu jaga. Kalau secara ini memang belum siapa. Tujuh agus seminggu panas. Sejauh di ni awak melawu tu belum lalu di nanti jauh lah. Tak kuku lor loyan ni. Biro, aku ya pay ni sejauh tak cebi ni seni. Alu alu tadi tabu lor lu ni. Menol tak kuku marah ni. Alu ya lu syamu dia. Ya ya tahu mana mati sih. Sekarang kong kong piom ni. Alu ya mita zuwen oh. Alu ya mima asa. Alu lu syamu mati sih ni jalan. Nakulah hau de, cing ya, dah lebih biar lah dek aja mah, ten deh lah belum. Tu tu senza me, ni, eh lo dek kulah hau tama lo, hau barang no. Dekai hau de, di luar ini ka, ma balu sih temu ipin ni lo, temu jula lah, temu ni macam ni. Iba. Aku dah lo, cuma nama, dia jaga kerja ni, jangan pilih lo deh. Nih masih belum jual apa. Ingin lo deh, dekai kulo hodua lah, soalnya lo, mawan dah wah deh. Nia, ngau masih boleh lah. Ura, hod deh. Nih oleh masih boleh. Biro, ngaruh jual itu le, masih boleh ha. Ngau le masih mau punya. Aruh ye jual itu le masih mau punya. Ee si si ne nilu ya, biad ke ya, kue kapi dalih meh. Jalan wayang siapa? Pipa mana pui? Pipa ni, jangan awak makan. Bawa jualan ni, lenda dia tahu tak biar mana pui? Betah ni, gong kau ni. ไปแต่ปีงาเส้นซ้ำมีอยากจะคุยชิลูว่าอยู่บ้างงากระเช้าพม่ากาบยาสุราหกเดชทำให้แม่เครียดเอา
ယုံကြည်ကိုးကွယ်သူတယောက်မဟုတ်ခဲ့ရင်နင်နဲ့ကချစ်သူတွေဖြစ်နိုင်မှာမလားဖြေကြည့်ငါတော့မသက်ဆိုင်ဘူးလို့ထင်တာပဲဟာသင်ချားရလားဟေးလူနဲ့လူချင်းချစ်ကြဖို့အတူနေထိုင်ကြဖို့ဆိုတာဟာဘာသာတရားတွေနဲ့တက်ဆိုင်မှုလို့တော့အထင်တယ်။ဒါနင့်ရဲ့ယုံကြည်ချက်လား။ငါမေးရတာကိုလိန်ညာပြီးဖြေနေရလား။ငါမလိန်ဘူးလို့တော့ထင်တာပါပဲ။တေချာရဲ့လားဟဲ့။ဒါပေမဲ့ငါဖတ်ဖူးတဲ့ကေရဟင်တမိုင်းအကြောင်းရေးထားတဲ့စာထဲမှာတော့နင်တို့နင့်ကိုတို့လုံနေတဲ့ကချင်တော်လိုင်းကြီးကဘာသာရေးကိုအကြောင်းပြပြီးဟိုးလွန်ခဲ့တဲ့နှစ်ပေါင်း60ကျော်ခရေရပေါ်လာတာတဲ့အဲ့ဒီအရှင်ကတော့အင်္ဂလိပ်ကိုတော်လန်တော့ကကချင်နဲ့ပါမအတူတူလက်တွဲခဲ့ကြဘူးတဲ့။ဟုတ်ကိုပြောပြဘူးလားတော့ KI အဖွဲ့ပေါ်ပေါက်လာတာလွတ်လပ်တဲ့ကချင်နိုင်ငံတော်ထူထောင်ဖို့တယ်လေ။ဟဲ့အဲ့ဒါအခုမှပြောင်းလဲလာတဲ့ရည်ရွယ်ချက်တွေတဲ့။နင့်ဘာသူပြောရလဲပေါ့မိုင်။နင့်အဝါကိုယ်တိုင်ပြောပြတာ။အဝါငါပြဿနာဖြစ်ပြီးကြတဲ့ကငါကိုပြောတာတွေကိုသိယုံကြည်တော်ဦးဟာအဲ့တော့ပြောမှာပေါ့ဟာထားပါတော့ငါပြောပြချင်တာလူတွေကလူမျိုးနဲ့ကိုးခွယ်တဲ့ဘာသာမတူတာကိုအကြောင်းပြုပြီးမောင်းတယ်လားချစ်ဖို့မသင့်တော့ဘူးလားဒါကိုသိချင်တာငါသိပြီးမစင်စမိတာတော့ဟုတ်တယ်။ဒါပေမဲ့ငါနင်ပြောတာတော့သဘောတူတယ်။မတော်ကချစ်ချင်းမြင့်တာရဲ့အရာတော်လူမျိုးချင်းမတူပေမဲ့လည်းသူခံစားထိုက်တင်တယ်လို့တော့အထင်တယ်။ဒီပါနင်အဖြေကဆိုးပါဘူး။ဒါတွေကိုเป็นไปอ่ะติล่ะนะพยาจังอ่ะล่ะนึกสะลงมั้ยตะคู่อ่ะเป็นอ่ะนะงาอัตไม่ดีเว้ยเปลี่ยนหลุดลาตรงอ่ะงาโหไม่ตัดเว้ยหลุดไปไล่ได้ประมาณปูยสีอ่ะพကိုကြီးနေမကောင်းထင်လဲ။ဘာဖြစ်နေလဲကျွန်တော်ပြောပြပါလား။မဖြစ်ပါဘူးညီလေးဆို။ညီလေးဘာလို့ပြောလို့။ဟုတ်ကျွန်တော်ပြောရတာပါ။အာဆောနာကျွန်တော်လာကြည့်တော့ဘိုးကြီးကအချင်းနေမှဟန်ဦးဖျားနေတယ်လို့ကျွန်တော်စိတ်မရဖြစ်ခဲ့တာ။ဖီဗာတက်နေလားကိုကြီး။ဖီဗာရှိရင်ကျွန်တော်ဆေးထုတ်ပေးမယ်။မဖျားပါဘူးညီလေး။ကိုကစစ်စင်ကြီးကလာမှာတဲ့ဒီဖြားလိုက်ပြတာတိတ်မရှိဘူးကွာဒါပေမဲ့ရာသီဥတုအရင်တော့နည်းနည်းပြဿနာရှိတယ်ကို့ပေါ်မှာဒုံးရဲတနည်းကတိုက်ပွဲမှာဓာတ်နဲ့ကြီးစားရွယ်လာတာရှိတယ်သူကြောင့်ပါနဲ့ဒီတော့ရှေတန်းဆေးရုံကအစချင်းလေးကိုခွဲထုတ်ပေးခဲ့တယ်ကျန်တဲ့အစတေးသေးလေးကိုတော့နောက်တန်းပြန်အောင်မှခွဲထုတ်မှားလိုက်တာနောက်တန်းပြန်အောင်တော့အနာကျန်တယ်စစ်စင်ကြီးကပြန်ထွက်တော့လက်ကျန်လက်နဲ့ကြီးကြတွေကိုဖွဲထုတ်ဖို့ကလည်းမဖြစ်နိုင်တော့ဘူး
哎，刚下的雨呢，多弄个呗。嗯，其实没讲过雨，所以啊，俺老头等啊。这生意都要变成你家的钱嘛？等于木是多为了，谁用单买将标过，就让你看着的。但那来唯一处咯，咱个标没错。哎呀，随便伢可以，你若不得便宜都可以可以。但伢那爱用脚的伢呢，为了拿我看啥的，这都是看伢的不？哦，这都是我们那边皮鞋嘛，是咯。我这裤都留给王师傅的。伢的你这喏，到时候背来没？那再喏 ，OK 吧嘛。有点嘛，有点嘛。俺老婆要搬下呗，俺老婆要搬看来呀。好得多啊！好得多么呢？你等一下说说些，俺老婆得想嘛路讲嘛么多。俺老婆听我提讲的一千年了，不得有多啊？好的，提讲你提的听我，提说俺的一千年。大叔路线，你要么得啥保险呢？不，不然啥？就俺妈罗，在玻璃门弄的喏。就俺大弟啊，他阿娇你家的，比如你阿爷皮毛嘞，俺母收一年的。阿奴，阿奴不要拉后腿，我都不下来嘞。等下等，张老师，哎呀，张老师这边怒耶！三姐，
နေရဝင်ပြီးမပါနဲ့လို့ပြောဘယ်နှခါရှိပြီလဲရှာမရှင်းနဲ့အမှုတဲ့ဘာမှမသိဝင်မပြောနဲ့ဖရဆိုင်ငါဘာမှမသိဘူးဟုတ်လားငါသိတာရှိတယ်လေအဲ့ဒါနင့်ကိုအန်ဒီရဲ့ဖြစ်မာရဲ့ကရှူလေးတွေစာမတင်ရပဲတော်ထဲမှာအချိန်ကုန်နေမှာဟုတ်ဆိုတာရဲ့ငါအဲ့ဒါကိုမဖြစ်ချင်ဆုံးပဲနင်လည်းသိဖို့ကောင်းပြီဒီရောမတ်သက်ဘောက်ရှိနေပြီအဲ့တက်သက်ဘောက်ကိုမင်းအောင်ဖမ်းဖမ်းပြီးတခါတည်းသာတတ်ပလာဟုတ်ကဲ့တူပါကျွန်တော်ရွှေရွာရဲ့ကိုကြောင်းလေဒီကောင်းလည်းမကြောက်ရင်ထွက်လာတော့မှာအပိုင်ဆောင်ပြီးချောက်တယ်ဆရာကြီးတက်စိတ်ကိုပြစ်ပိုင်နေတဲ့ချောက်ပေးထားလိုက်လက်နဲ့ချီကိုနေရာတရားချတာကျွန်တော်ဟိုဘက်မှာရှိကောင်းပါရဲ့ဘောင်းလေးထွက်လာတယ်။အသင့်ပြန်ထားလိုက်။ဒီကောင်လေးပွိုင်းချောင်းဒီဘက်ကိုရောက်တာစပစ်တော့စပနာစားဝင်နေရဆိုတော့တေချာကုမရမှာဟုတ်တယ်ဟေးကုမလေးငါဒီကောင်လေးကိုမကျင်တတ်တာဟုတ်တယ်ဒီကောင်လေးကိုအပိုင်ခတ်ချမယ်နင်ကဘာလုပ်ချင်လို့လဲသူကဒါရဆေးရုံပို့ဖို့ဆိုရင်လူတွေထတ်ထုတ်ပေးနေရအောင်ပါပြီးတော့ဆေးရုံကလည်းဝေးသေးတာဆိုတော့
เสียวอาเสียมาดีกว่าขอไปกู้มั้ยถ้าสู้งาดีกองนี่ไต่หลุเลยจ้ะตัวเอาละเสียกู้ไปไหนไม่เข้าดิถ้าสู้งาบ่มากู้อ่ะมาตัวเอ็งมาไปกู้มั้ยตัวน่ะรู้เสียมาอูสวาโอขอทาไปมั้ยง่ายมากูรู้เบ้ผิดบ่มะเลยบ่มาเสร็จตะกะติดตัวเองอกงดุขยกกูมาปอใส่หมู่บ่าเนี่ยตัวอ่ะตัวเอาเสียกู้นี่แหละเฉยมาดีกองนี่ยวนากัดหลุไม่เอา ငါတို့လောက်ထားပြီပဲပြီးတော့ဒီကောင်းနေကိုငါတို့လက်စားချေလေလေအဲ့ဒါဆိုလို့ရှိရင်ငါကုနေနေတဲ့ဒီကောင်းတဲ့တင်းကိုစုံစမ်းမယ်တကယ်လို့ဒီကောင်းနေတဲ့တင်းရပြီဆိုရင်မင်းကိုအကြောင်းကြားလိုက်ကြားလားကောင်းတယ်သူကတော့တင်းရရင်တန့်ပြဒီကောင်းနေကိုမရရအောင်ငါတို့လက်စားပြန်ချေ แต่ท่านจริงๆเป็นรู้สิแหละท่านอย่าตื่นเนี่ยมาลั่นแต่จีอสรีสิเนี่ยจันทีตื้อยาถั่วตาอะเหมียนี่รออ้าเนี่ยนี่ล่ะจม่าก็เลยตุนาอยู่อสินสรแล้วคว้ยไส้ผู้อสินที่ไม่ลุกไปไหนโอ้ทุกข์บาเป้ไปหลูลุจักมะแลเอซันเป็นท่านตะทีท่านเนาะมิ้นแต่อย่าอวบเปี่ยวอ้อมกูไปแม้ดีมาอสินไม่เปลี่ยนหมึดแต่กูไม่กว่า อาจารย์จ้าน้องตางานนี่โอตะติไปได้เลยประสาเนี่ยงานนี่โออย่าใส่ปู่เด้ลูกเลยเปลาะแก่ตาเบ้ลินี่ปะโดมากะสกาวน้ำไม่ท่องกูรอจิดีโลเย็ดมิ้วมามาดีโลผิดหะเด้ลูกตะเกซูดีแยกกะงารู้มีต้าซุดิอ้าลุเปาะๆชวยๆผิดเนี่ยแม้อะเช็ง กูรอมาเลยสิดิซินแย่บาเด้เก็บบักแว่เปี่ยวมาบาเปี่ยวมาบาเปี่ยวมาบาดาไปลุเสียสักครั้งเปลี่ยนเนาะอสูรตะติยောက်แล้วอารมณ์ทุกข์ยောက်เลยจ้าล่ะโอ้เปลี่ยนครั้งลุเป้ผิดมะเลยตะคู่ๆผิดตัวเองบ่รู้ไม่กู้มาตูบ่ทุมาตีจ๋าแล้วบ่ฮู้พะยาทะคิงฮะ ร้านไซฮุสตอชอบป่ะคลีนี่แหละไม่เปลี่ยนจ้าเนี่ยเนาะดีมาเพิ่นนี่จ้ะยาจ้ามาอนุจะท้าสับเปียวปุ๊บไปมั้ยเนาะอวายอีอ่ะดาจันนี่พี่ที่ส่งเนี่ยไม่อยากอูจันนะอวายอ่ะส่งนี่เลย มาเอาชมไปบ่ล่ะเฮ้อ๋อว่าส่งไปชมกันเด้ยอกๆๆดิมายอกว่าชมไปไล่ดีอ่ะดีอ่ะนุ้ยเด้ดีอ่ะนุ้ยเด้โนดีอ่ะเลียนุ้ยมาตาลิชมไปตาตาตา ก็ไปกันดูดิก็ไปไล่โอ้ดิมาเอาเทไล่เลยเล็ดติปูกองมากแว่อย่าเด้เดี๋ยวๆๆแค่เทไล่ตูนูแลไปสานิซ้าอย่างเนาะดิมาสั่นเปิ้ลเลยป้องพี่ล่ะไปดิมาเทไปแม่อนุเอ๋ย Merry Christmas บ่ ဘူကြီးတို့ပါလားအတားမပေးပါမပေးနဲ့ရောက်လာကြတယ်ရမစိုးကြိုပြောဖို့ဘူကြီးရေဘူကြီးတို့စားဖို့အနှူးဟာတခုခုကြိုလောက်ထားမှာပေါ့ကျွန်တော်တို့ဒီလိုလာဖို့အစီအစဉ်မရှိပါဘူးကြွားလို့ရနေဖြတ်သွားတော့ဒီညခရစ်စမတ်ဆိုတာတတိယလို့လက်ဆောင်ပေးရပါထွေထူးတော့မဟုတ်ပါဘူးအသားဦးနဲ့နှုတ်စီရပါဂျေဆုတင်ပါတယ်ဘူကြီးလာစားရေလာပါအောင်ဒီမှာ ဘူကြီးတို့စီရလက်ဆောင်လေးတွေလာယူပါအောင်ဘူကြီးတို့အေးလာတယ်တိလား
ยีนุ้ยรีบไปเลยลูกเลยนะที่มาอยู่แล้วปุ้ยวีดูตะคุเราดอกลูกเต้ามาไม่หาสิวีดูเล่นเน็ตเต้นเน็ตจีซันนี่วูเปลี่ยนมาไปท่าเกี่ยวอะไรเองนึกว่ามีใจอยากขันนะวะบ้าไปเลยนึกว่าเช้าเลยที่ดูว่าหลานจะเขาไปทำไมไม่รีกูเชียร์กูคริสต์มาสอาจูญามลาโอ้ตรงอะไรดีลูกเชียร์มาประตูห้ามาจิตตาขัดตาตัดตาพัดตามันเล่าจ้าวเลยยิ่งชุกคิดด้วยเขาไม่ได้กาลามาโอ้ได้เรียกอันนู้ไอเนี่ยโอ้ยูลาบุมามันรู้ด่าพี่โดเลยอีเนี่ยมาคลีดีเนี่ยมีตาสุดที่อะไรมีอะไรทุกทุกอย่างจะเอาหนีชาลูกบ้าปุ๋ยเนี่ยปุ๋ยสิ่งไม่เพียงพี่รอกูส่งชงให้ลูกเดียวจนเต็มเต็มเข้าแต่นั่นเดี๋ยวพี่มาท้าแกมาสุดอะไรไม่เพียงเต็มหรอกปุ๋ยชาวอะไรใช้เส้นผูกอะไรแต่นั่นกูเป็นมาเป็นมาท้าคุณบ้าคุณบ้าพี่บ้าเลยเช่นอีนี่ล่ะที่ลาบาบูจีลาบาไทบาบูจีอันไหนวะตัวอะไรดูเลยเอเดเวล่ะโอ้โอ้ตุ๊ตุ๊อวัยตาลีอวัยตาจีบอตาจีตาจีถ้าสู้ตัวเป็นอะไรบ่ปุ๊ดีเป็นลูกตีด่าเลยโอ้ลาซายะไงจงด่าสู้รู้ตัวจีดงสู้รู้เป็นอะไรบ่จันว่าว่ารู้อยู่อ่ะแต่ไม่ไม่ยอมมีอะไรทําโอ้โอ้ป่ะโอ้ป่ะกูจิตูบ่ผิดเนี่ยเลยนี่ไม่ก้องอ่ะโอ้โอ้โอ้แต่โอ้ตูก็โหตอตอเรตวาอีโอ้ตอตอเนี่ยมาเลยอเมไล่เนี่ยตอตอเว้ยเนี่ยตุ่ยพี่ทายายะลาดาบาบุยตอเว้ยอสวยที่ที่ตัวละขึ้นมาดิตู่จีอ่ะตัวเล็กอ้าแน่นี่ตัวลาจังซีบูอยู่ขอเลยปู่จีโอ้ตู่ตู่มาจากเปลี่ยนกล้องตัวมาป่ะโอ้ตู่ตู่เลยโอ้ตะช้าตู่เนี่ยซีกูตาคันจมูกไม่อยากปู่จีพญาทะเคียนอ่ะลูกเฉยๆโยวะเปียวกูตาไปแล้วฉิงลงมาบลูเลนูโหปาเลปุ๋ยพระไซเจมาลาอพยาทะคินเนี่ยตัวปุ๊บสาบไล่เตตูรอกาวนี่อาลงอ่ะกับพี่ไปบ้านเลยแม่อันน่ะอันน่ะคลีอะเป็นขอตามล่ะงั้นแหละใครบ้ามาอันนี้ไม่ใช่หรอกเดี๋ยวมายังไอ้บ่าเลยคลีอะเป็นขอมาอย่าไปเอลออาจจะจุบาซะนี่เลยตู้จีอ่ะเฉยเนี่ยได้มากองนี่เนี่ยจิ๋วเลยโอ้ตะตะตะอ้าวอ้าวพี่พี่พี่น้องจะต้องแม่กูไปเหมือนน้องขนาดนี้สิแกกะเลยเนี่ยญาติมาเราเนี่ยดูแลเนี่ยเนี่ยวุ้ยเนี่ยมานี่
ဆရာကြီးပြန်မဆောင်ยายพี่มาส่งเลยขนาดนี้แกขนาดนี้แกตาตาขนาดนี้แกขนาดนี้แกยาเทอุรุอ่ะเต็มอีนี่တော့ဒဏ်ရာခဲနေတယ်ပိုးဝင်မဲ့အချိန်တွေတော့တိတ်မရှိဘူးပေါ့ဒါပေမဲ့ဒဏ်ရာခွဲထုတ်မှရလိမ့်မယ်မခွဲရင်တည်သွားနိုင်တယ်ပြဿနာသူခံနိုင်ရင်ရှိမယ်မထင်ဘူးခွဲဆိတ်ဖို့မော်ဖင်းသုံးမယ်ဆိုရင်တော့အဆင်ပြေလိမ့်မယ်ခတ်တာမော်ဖင်းသုံးဖို့ကန့်သတ်ချက်ပဲကိုကြီးကိုတို့ဒီကိစ္စကိုအကြိုက်မစင်းစားနိုင်ဘူးညီလေးကျွန်တော်တို့ပြဿနာရှိလာလိမ့်မယ်ကိုကြီးပြီးတော့ဒီနေ့မြန်မာစစ်တီတွေတော့အရေးပေါ်ဆိုတာရှိလာမှာဒီတိုင်းထားလိုက်သူတည်သွားလိမ့်မယ်သူမိဘသူမိမနဲ့သူကလေးရှိတယ်သူ့မော်ဖင်းသုံးလိုက်ပါညီလေးတကယ်လို့ကိုဒဏ်ရာလာတဲ့ခါကျရင်ကိုမော်ဖင်းမသုံးဘဲကိုလိုက်ပါပေါ့အကိုဆန်တယ်ကျွန်တော်လောက်လိုက်ပါမယ်ဆိုရတော့ထွားသွားပြီ။ဘရန်ဆိုင်လည်းအိပ်ပျော်သွားပြီ။ကျွန်တော်ဆေးသွင်းပေးထားလိုက်ပါမယ်။မနေ့ကျရင်လူတန်ရသက်တာပြီးလိုးလာပါတယ်။ဘဝနဲ့အမှုနဲ့စိတ်ချလိုက်တော့ဘရန်ဆိုင်မသေးတော့ပါဘူး။ဘလို့လဲစိတ်ချမ်းသာလား။ဘုရားရှင်ကမာရပူကြီးဘုန်းကြီးတို့အားလုံးဘုရားသခင်ကောင်းချီးပေးပါစေဟုတ်ပါတယ်ဘုကြီးရဲ့ဘုကြီးတို့အားလုံးဘုရားသခင်ကောင်းချီးပေးပါစေဦးဒီမမမမီးလုံရင်နဲ့နေပါအောင်လားဘုကြီးရဲ့ဦးတတိယမင်္ဂလာရှိတဲ့ခရစ်မန်ညမှာအဝါဒုနဲ့အတူတူဆွေလူမျိုးလိုတကားလေးပါလေပြောကြရအောင်ဘောနေပါအောင်နော်မုန်းနေတော့ဟောကျွန်တော်ခိစားအောင်ပဲဟိုဒီမှာလာကြည့်ပါโอ้ยဒီကောင်ပြန်ရက်ကောင်ဒီကောင်ကျွန်တော်အကုန်လုံးဆက်ပြီးပါပြီဘိုးကြီးတို့ခုနလေးဆေးကူပေးနေတယ်ဘရန်ဆိုင်းဆိုတဲ့ကောင်ဟာကရင်ရက်တိုင်ရင်မအဆင်ရှိရဲ့ကောင်ပဲလွန်ခဲ့တဲ့တစ်နှစ်ကကျွန်တော်ရဲ့တက်စုံဘိုးကြီးစော်ရဲတဲ့ကိုရရဆက်ဆက်တတ်ခဲ့တာလေအဲ့ဒီဘရန်ဆိုင်းမေကျမဘုန်းကြီးအခွင့်ရေးဆိုနှစ်ခါမရဘူးနော်ကျွန်တော်တို့ရဲ့အထက်ရရှိပြီးတော့ဘုန်းကြီးတို့ကျွန်တော်တို့ရဲဘော်ရဲဖက်တီအတွက်လက်စားပြန်ချေဖို့ဆိုတာအခွင့်အရေးဒီချိန်ပဲရတော့မှာနော်
ဆရာကြီးကဘာလုပ်ပါလဲဘာလို့ဖြစ်ချင်တာလဲတတ်မှာဘရန်ဆိုင်ဆိုရဲကောင်ကျွန်တော်ကိုယ်တိုင်တတ်မှာဒါမှကျွန်တော်အထက်ရာရှိတွေ့ကျွန်တော်ဘဝမှာလိတ်ကြလုံးမှာတမလုံးမှာသူကျင်နေနေမှာမိဘတွေတောကတွေတက်တာတော့မှာဘရန်ဆိုင်ကခမရဲ့ပုံကြီးကိုတကယ်ပဲတတ်ခဲ့ရလားဟုတ်မှာပုံကြီးကိုလည်းလှုပ်ပစ်လိုက်တယ်လက်ဆိုင်ဆိုရဲကောင်ပဲအဲ့ဒီကောင်ကိုယ်တိုင်ဖမ်းပေးခဲ့တာဟေ့ရမစင်ဘယ်ဆိုင်ကတော့ပြောနေရနော်စင်你要什么？小四，来！迪卡拉的小龙，迪高尼也见到了呢。先生，带开开门。啊，带开的不会少也铁卡，不会你人打少的，不会不留路的。အခုလည်းဝတ်လက်မကြည့်နေပါဘူးရွေးရပါလေဘူကြီးရာတို့ထိခိုက်မှာတမန်ကတက်မှာကြောက်နေတာလားဒါစက်နေပြန်တော့ကျုပ်ဘဝတချောင်းတော့ခင်ဗျာကျုပ်လေးစားချင်တယ်ဗျာတတ်သိစိလိုက်တမအားဗျာဘူစော်ရဲထက်ကကျုပ်ရဲ့ညီအချင်းပြတော့ကမြမသိရဘူးကျုပ်တိတ်ချင်ရကျုပ်ရဲ့ညီလေးပြဟုတ်ကြည်ငါရပါသေး။ကန်စားရလုံးလုံးနာကျင်နေပါပြီ။ငါရှင်ကွဲမတက်ဖြစ်နေပြီဘူးသီစိုက်ခဲတမြပြန်ရေးတင်းရတယ်你都不打把他妈输赢的干干一脚出来去的哎路被破古车嘛我也打不然在那边被塞呀买车要你爸爸要你爸爸不禁的下去路表的是卡的阿罗ငါကြားတယ်ငါအားလုံးလည်းနားလည်းပါတယ်ပူကြီးရင်ထဲမှာပါပြီးဖြစ်နေတယ်ဆိုတာငါအားလုံးမြင်နေရတယ်ပူကြီးငါလေးငါတာချီကိုပူကြီးတို့လည်းတဲ့အပါမဲအပါတယ်ကပ်ပြမဲမိပါတရောနေနဲ့တောင်းပန်ချင်ပါတယ်အဲ့ဒါကသူကိုတည့်ရတဲ့သူအိမ်မှာအောင်မတပါဘူးကချူလေးတွေသူ့ဝိမာသူ့အန်ဒူရူမတိအချင်းဘူးမချားသေးဘူးအမှုကြီးနောက်တော့ကွာတူတဲ့ချိန်နဲ့တခါတည်းစီရင်လိုက်ပါအဖြစ်တည်ပြန်ကန်းစားရတဲ့ဆိုတာတည်ရပြီပဲငါသားကိုငါရှိမှလုံးလုံးနဲ့တန်ငါမပြင်းညင်ဘူးငါမကြည့်ရဘူးဒီတော့တုံးပါပါလေကွာyou
ာရဲ့တောင်းကိုရဲရဲဝော့ဝော့ထမ်းဆောင်ပါရဲရဲဝော့ဝော့ပြက်ပြက်တတစစ်တိုက်ပါလက်စားချေဖို့အတွက်တော့စစ်မတိုက်ပါနဲ့ဒါညင်လေးအတွက်လက်စားချေမယ်လို့ကြံစီမိတိုင်းပါမင်းမပြောတဲ့စကားလေးဒါတရားရပါနော်ရန်ကိုခံစားရပါတယ်ကျွန်တော်ရှင်ထဲမှာလေယူသိခဲ့ရတဲ့အရာတွေဟာဒီချင်နေပါတိုင်းမဲ့ပူရခံစားလို့ပဲရမှာအမိန်တစ်ခုရဲ့အောက်မှာစစ်စီရဲ့ပုံကွဲလို့မှမရတာကျွန်တော်ရဲ့စိတ်ထဲမှာဘာတွေလဲရှိရှိကျွန်တော်ပူရစကားကိုနားထောင်ခဲ့တယ်နော်ဒါဆိုရင်ကျွန်တော်စက်သားပီတာကြီးပုံလာပူยอบุยนี่ญีเลียนายเลียวนี่มันเปลี่ยนตัวไล่บ่านะเปลี่ยนไปได้สิพี่เกดเนี่ยยาริอาหลงตัวแหละนี่ก็เปิ้ซะบ่ติมาเว้ยบุยยเนี่ยง่ายหนีได้บ่แม่นล่ะสายดีหน่อยโหแม่ๆอยู่ดาเลยครับแม่จ้องซัดตับมาแม่บัวแม่หลุดไปแม่เตยตองปัญญาได้ตีซอกมาပြောလာဆိုင်ဒီတပ်ဖို့မမြင်နိုင်ရှားရောင်နားလေတပ်ဖို့ပါချစ်ချင်းမြတ်တာနဲ့ငြိမ်ညာရေးဆိုစပန်းလေးဝိမုံဘူးတယ်ကူးဆက်ပြန့်နှံ့စေပါဝေးဒီပါကြရလာဆိုင်ဘောစနာရော
တချာတတိယဗီလာခစ်တော့လဲထောင်းနိုင်ပြီအေးဝတ်တာစရာပဲပေါ့နော်ပေါ့နော်သူကအစိုးရစစ်တပ်ကြီးလက်ချင်ငါတို့ရွာတွေကထွက်သွားကားတိုင်းရဲ့ဘက်ကိုရှေတကွန်းလမ်းတိုင်းဆင်းသွားတယ်လို့သတင်းရတာပဲသူကသိတော့မကြသေးဘူးငါအထင်ပြောရင်တော့အလွန်ဆုံးနိုင်ဝက်ပဲပြီးတော့ရွာထွက်မှာဒီကောင်နဲ့ဆင်းဝင်ကူအောင်မှာဆိုတော့တိတ်ဝေးတော့မရောက်နိုင်သေးဘူးတော့သူကနောက်ဆက်ပြီးသားစောမိုင်းကြားလာစောမိုင်းကြားလာကြားပါလေသူကအေးအခုအစိုးရတပ်တွေငါတို့ရွာတွေရာထွက်သွားတယ်မင်းတို့စောင့်နေတဲ့လမ်းတိုင်းမှာမဒီကောင်နေလာလိမ့်မယ်အပိုင်ပြစ်ကြားလာစိတ်ချပါလေသူကကျွန်တော်တို့တပ်တွေကိုတောင်းဆိုထပ်ပြစ်ထားပါလေသူကအေးဒီကောင်နေလာပြီဆိုလို့ရှင်အကုန်ပြစ်တပ်ပြစ်ဒါဒီကနေနားထောင်နေကြားလာပြေးပါသူကนี่เจ้าซูนี่บ่ล่ะซูซูพี่สันดิซะพี่สันตั๊วกระซายลุตาตัดฉินเนี่ยล่ะเอ๊ะนี่ลุตาตัดฉินเนี่ยล่ะกระซายนี่ห่มมวยมิดอ่ะว่ายังนอนได้ยาเลยအကုန်ကားလေတီလာအတော့မချရဲအမေပြစ်နေပြီပြန်ဆိုင်ရကအတော့မချရဲအမေပြစ်နေပြီနင်ငါတက်အကြီးဖြစ်နေဘုန်းငါနင်ငါလက်နဲ့ပြန်တတ်မိပါနော်နင်ကဘလို့ပြောလိုက်လဲနင်ကဘာကလာပြောနင်ကဘာကလာပြောဟဲ့ဟဲ့你爸爸了没有所以你爸爸了爸爸哇咪都都压一点口瓜你知道吗哎别我妈压没都没弄啊别我你记得不必说了没说了先啊你哦你等等你还别骂了ဘာလို့အားလုံးတပ်ပစ်လို့ရတဲ့အခြေအနေကနေပြီးတော့အဝအနူးနဲ့ဒီသားစုရဲ့မျက်ရည်တွေထောက်ပြီးတော့ဘာမှမလုပ်ဘဲနဲ့ဘာလို့လွတ်ပေးလိုက်တာအဲ့ဒီပုံကြီးပဲဒီတေတော့မဲ့နင်းကိုစိတ်ကူပေးတဲ့ဟာလဲအဲ့ဒီပုံကြီးတွေပဲအဲ့ဒါကိုနင်းသိလားဒီမှာဒီမှာကြည့်ကြောက်အဲ့တပ်ပုံနေကြည့်နင်းတပ်ပစ်ခဲ့တဲ့ဗမာစစ်ပုံလေးနဲ့ตุ๊กกูเหยดับบ่มั้ยนี่อะคูตัดมั้ยซื้อแล้วบ่อี้อ่ะแหละอะนี่บ่อี้แหละนี่ตีล่ะเปรลุนดะซูกะดิมีเงินเนกูตะโลย้ายไส้สิทธิ์ดิเทไปไล่ตาเลยประซายเอ๊ะมีนูนี่กูเนี่ยสล้งกูดิอัตชินวินปีเกเดลูรอกาตุ๋นนี่ร้องกันแล้วแม่มาตักแก่แล้วอกูตู้แล้วมีงานเปลี่ยนตัดอ้อมมั้ยล่ะเอ๊ะมีกว่างาเลยมันนี่ญาเรก็ตรุเล็ดแท้กูมีหลูตาซูกูไปเลยอ่ะมางามาเลยงามาเลยအဝေးရနေပဲငါသူတို့ရဲ့အမေဟိုငါတောင်းမပြရစေဒီလိုရုံမရတော့မွေးမိတဲ့ပဲငါခွင်လို့ပြပါသုံးချုံသွားတဲ့ဒါတွေအတွက်ငါဘဝနဲ့ရင်းမိ
ငါတောင်းမမအေးငါတောင်းမမလေးသူရဲ့အနုမကူပါနေလို့သူရဲ့ငါတောင်းမမလေးသူရဲ့နေဆိုးရဲ့အဝကောက်ကလို့မအဝရဲ့ကောက်ကလို့ပါအဲ့အမိုက်တွေအဝောက်ကတောင်းပန်ပါရတော့ငါဟုတ်ကုလို့ပါဝါရဲ့ဘောင်းတော့ငါဆက်ပြီးသားစောမိုင်ကြလားစောမိုင်ကြလားသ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 ောမိုင်ကြလားဝါကဆက်ကပြတ်သွားပြီဝါရဲ့ကဘလို့လောက်ရမှာလဲအစိုးရစစ်တပ်တွေကတော့တပ်ခွင်းကိုရောက်တော့မှာကဘလို့လောက်ရမှာလဲဝါကတော့တပ်ခွင်းကိုရောက်တော့မှာငါမလို့လုံးဝမလဲ
်ရအောင်ပြန်စုပ်ပါစုပ်စုပ်စုပ်让人为傲慢老嘎子年间喇叭转年他玩啊地面来不对阿嘎达阿摩地阿哥索马不老诺是没诺那个老奶多人为有年纪来吗但是呢得了我留大概再感动之前的大天困了千里大千里大你到家找昼夜的孤单，不老呢？啊，梦的阿妈，送给奶妈。阿嘎达，啊，对呢嘛来老西多呀，可我家。这样归家都没光祝你都亲密他的亚达祝你推年间都你的心吗阿达达